ို့ဆိုတော့ဟိုငယ်တော့လည်းမတိုင်ဘူးပဲပေါ့ဒီလိုပရိယတ်ဒီစာပေတင်ခဲ့တာ17နှစ်ကနေပြီးတော့28နှစ်ထိဒီလိုပရိယတ်ဒီစာပေတွေတင်ခဲ့ပါတယ်ခင်ဗျာအဲ့ရလေခုအခွင့်ကြုံတာကဒီရမဏဥက္ကရဆရာတော်ကနေပြောမှဇင်တို့ခြေတော်ဝင်တန်ကူတမင်ဝင်းဝင်းဆိုလိုတို့တို့အဲ့မှာကျောင်းကတို့တို့ကတာဂိတရှင်နာကံလေးကျောင်းမှာစာသင်နာဖွင့်တာနှစ်နှစ်ပဲရှိပါသေးတယ်ခင်ဗျာအဲ့မှာစာသင်နာတန်ကဘာ80လောက်ရှိပါတယ်ပထမရောတာမလေးကြီးတွေဝင်ရမယ်လို့ပြောပြီးတော့ကိုင်ပေါ့စာလေးတွေ30လောက်ရှိပါတယ်အဲ့သူတို့လည်းရိတ်တာဝင်ရင်ဝင်လို့ပြောတော့ကိုင်ပေါ့စာလေး30အကုန်လုံးဆင်းပေးပါတယ်ခင်ဗျာတပြောထင်တော့မထင်ပါဘူးတချို့ကိုင်ဆို10နှစ်9နှစ်10နှစ်အဲ့လောက်ထိပေါ့ပါတယ်အဲ့မှာတပြောတော့ဂျန်နဲ့ကဲမလားရှင်နဲ့ကွင်ကြီးတွေနေရဆိုတော့အဲ့မှာကြောင်းမှာ30 40လောက်ကျန်ခဲ့ပါတယ်ခင်ဗျာအဲ့တော့လည်းဒီမှာရိတ်တာရောက်လာတော့ဒီလိုငယ်တုန်းကစာပေပရိယတ်တင်တဲ့ခါမှာလဲမနေ့မိုးလင်းကနေည10:00 11ခွဲလောက်ဒီလိုကြိုးစားခဲ့ရပါတယ်လောတဲ့ခါမှာလဲဦးဇင်တို့ပြင်းပြင်းထန်ထန်ကိုလုပ်ခဲ့ရပါတယ်ဟိုဦးဇင်တို့ဆရာသမားဘာပြောလဲဆိုတော့စာလုပ်တဲ့ခါမှာတဲ့ခန္ဓာကိုယ်ငဲကွက်ပြီးတော့မလုံးနဲ့နော်တေးသေးကြည်ကြည်လို့ဆိုလို့ဆိုရင်အဲ့မှာစာပေကိုတော်တော်ပြင်းပြင်းထန်ထန်လုပ်ခဲ့ရပါတယ်အဲ့ဒီစာပေတွေဒီနေ့ဇိတ်တော်ဝင်မှကိုယ်လွယ်တယ်ထင်ခဲ့တဲ့စာပေတွေရဲ့နည်းနည်းမှုကိုတို့ခံစားခဲ့ရပါတယ်ဗျာအဲ့မှာအောင်လန်ဆရာတော်ကြီးပြောတဲ့ဘိဇာဒေါမနတံဝိနေယဒီပုဂ္ဂိုလ်တို့တို့စာပေအနေနဲ့ကြည့်မယ်ဆိုလွယ်ပါတယ်ဗျာစာပေနေနဲ့ပထမ်းပြန်လို့အဲသူကတပ်ပစ္စည်းခွဲတွေတမတတိတ်ကိတ်တရာကြီးနဲ့ကြည်ကြည်တင်းညူကြီးနဲ့ကြည်ကြည်ဒီပုဂ္ဂိုလ်ကလွယ်ကူပါလေခင်ဗျစင်တန်အမြဲတို့လွယ်ကူတဲ့အနေအထားမှာရှိပါတယ်ဒါပေမဲ့ဘိဇာဝိနည်းဘိဇာဒေါမနတံဝိနည်းပုဂ္ဂိုလ်ဒီလိုလက်တွေ့ကျင့်သုံးတဲ့အခါမှာတော်တော်လေးခံမှန်းသိပါတယ်ခင်ဗျသိရပါတယ်ပထမနေ့ရတော်တော်လေးကိုပြင်းပြင်းထန်ထန်မခံစားနိုင်ပါဘူးတို့တို့တော်လေးရလောက်လေးရောက်ရောလူကိုတော်တော်လေးစိတ်ဓာတ်တွေကျပါလေဗျနော်အဲဒီကနေကိုကစဉ်းစားစဉ်းစားရင်းနဲ့ခုနလိုပေါ့တရားရဲ့အရသာလေးလည်းတည်လဲတည်ရောတော်တော်လေးလည်းဟိုဆရာတော်ပြောလို့ပါပဲအာတာမီပိဟိတတောကိုလည်းအသက်မငတ်ကွယ်ဖက်နဲ့တကယ်လုံးမပဲဒီတရားဆိုတာလည်းရပါတယ်အမဘိဇာဝိနည်းံဘိဇာဒေါမနတံဝိနည်းံပုဂ္ဂိုလ်ရိရတို့၅ရက်မြောက်6ရက်မြောက်လောက်မှအတိပ္ပယ်ဖွင့်နိုင်တာသူရဲ့အရသာကိုသိတာပါဗျာနာဆရာတော်ပြောတဲ့ပထဝီအနိစ္စတော်ဒုက္ခတော်အနတ္တတော်ဝိပတ္တိဒီပုဂ္ဂိုလ်ရိရတို့တတိယဈာန်နေမှာခဏနဲ့တွေ့ပါတယ်အင်္ဂုတ္တိမှာအင်္ဂုတ္တိမှာဆိုရင်ဒါပေမဲ့ဒီပုဂ္ဂိုလ်ကလွယ်ကူပါဗျာရိရတို့တရားရည်တင်းညူရည်နဲ့ကြည့်မဲ့ဆိုရင်ဒီပုဂ္ဂိုလ်ကဘာမှခက်ခဲတဲ့အရာလည်းမဟုတ်ပါဘူးရိရတို့စာပေတင်တဲ့ပုဂ္ဂိုလ်တွေအတွက်ဒါမှဒီပုဂ္ဂိုလ်ဒီမျိုးတို့ခုထိဆရာတော်ကြီးဒီနေ့ရှင်းပြနေတဲ့ပထဝင်းကိုပထဝီဓာတုပထဝီဓာတ်ကိုနေသဒုက္ခအနတ္တရှုရမယ်ဒီမျိုးတို့ကိုသင်္နနာပြီးတော်တာပါဒီမျိုးတို့အဲ့ဒါကိုခုထိကိုအတိတ်ပဲမပေါသေးပါဘူးခင်ဗျာဒီလိုဒီမှာသင်္နတက်တဲ့အတွက်ဘာကြီးကျေးဇူးများလဲဆိုဒီမျိုးတို့စာတော်မှာပရိယတ်တိစာပေသင်ပြီးတော့ဒီပရိယတ်တိစာပေနဲ့ပဲသာသနာ့ကိုတိုးတက်အောင်စီပင်းအောင်ပြန်ပွားအောင်လုပ်မယ်ဆိုရိုးတို့တန်လေးတန်ချထားခဲ့ပါဗျာ။စာပေပရိယတိစာဝါရီနားတဲ့အခါမှာရိုးတို့ဘာလုပ်လဲဆိုတော့ပဋ္ဌာန်းလေးရွတ်တယ်၊ဘေးတွေရွတ်တယ်ဒီလောက်ပဲလုပ်ပါလေဗျာ။အဲဒီရောက်မှရိုးတို့အောင်လန်ဆရာတော်ကြီးရဲ့ဩဝါဒတွေနားထောင်ပြီးမှဘဝဘဝရဲ့အဓိကလုံးရမယ့်အလုပ်ကဘာလဲဆိုတာရိုးတို့အဓိပ္ပာယ်ပေါက်လာပါလေဗျာ။မြတ်စွာဘုရားဟောတော်မူထားတဲ့ဓမ္မဝရမဟောတော်မူထားရှိပါလေဗျာ။လူနှမျိုးရောင်မနဲ့တူတဲ့လူရှာနဲ့တူတဲ့လူရောင်မကြီးဟာဦးဇင်းတို့ဟာလေဟင်းနေမွေတယ်နေတဲ့နေတဲ့မွေတယ်အဲရောင်မဟင်းရဲ့အရသာကိုမသိပါဘူးတဲ့နောက်ရှာရှာဆိုတာဦးဇင်းတို့ရှာဖို့အရသာလေးတစ်ခုချလိုက်ရင်ဒါအဲအရသာအရသာရဲ့ပစ္စည်းစားစရာတောက်စရာတွေရဲ့အရသာကိုရှာတန်းသိပါတယ်အဲလိုပဲတဲ့ဒီပရိယတ်ဒီစာပေတွေသင်ပြီးတော့ဒီဝိပဿနာအလုပ်ကိုမလုပ်ဘူးဆိုရင်ဒီလိုတို့
ပရိယတိစာပေသင်္နပုဂ္ဂိုလ်တွေကရောင်းမှန်းတဲ့တူတဲ့ပုဂ္ဂိုလ်ဖြစ်သွားနိုင်ပါတယ်ခင်ဗျာအဲဒါမှပရိယတိစာပေတွေလည်းပြင်ဒီဥပဒနာအလောက်ကိုလည်းလမ်းကြောင်းမှန်မှန်နဲ့တကယ်လုံးနိုင်မယ်ဆိုရင်ဒီဖြိုးတို့ပရိယတိစာပေထဲမှာပါတဲ့စလုံးတွေရဲ့ရတ္တတွေစာပေရတ္တတွေကိုတွေ့ရှိခံစားနိုင်မယ်လို့တပည့်တော်ဆွေးထဲမှာဒါနဲ့တန်ချမိပါတယ်ခင်ဗျာယုံကြည်မိပါတယ်ခင်ဗျာ အဲ့လိုစာပေရရတာကိုဒီမှဒီစာပေကိုတင်ရမှာမွေးလျော်မှာဖြစ်ပါတယ်ခင်ဗျာ။အောင်လံဆရာတို့ပြောတဲ့အတိုင်းပฏิပတ္တိသာသနာကိုင်းမှပရိယတ္တိသာသနာဟာတည်တတ်နိုင်မယ်ဆိုတာတပည့်တော်ဒီရောက်မှသုံးသပ်မိတာပါဗျာ။တကယ်လဲဒီလိုပဲလို့မှာပါဗျာ။အဲကြောင့်မို့တပည့်တော်ကျန်တဲ့နောင်တော်တွေဒီရိပ်သားမှာမဝင်ဘူးသေးတဲ့နောင်တော်တွေရော ရေသာမဝင်ပြီးတော့စိတ်တကြတဲ့နောင်တော်တွေရောညီတော်တွေရောတရားရှင်ဆရာလေးဆရာကြီးတွေရောပရိယတိစာပေသင်ပြီးတော့အဲ့ပရိယတိစာပေရဲ့အရသာအဓိပ္ပာယ်တွေကိုလက်တွေ့ကြကြတရှိနာရောနိမလမ်းမှန်ဖြစ်တဲ့ဒီအောင်လံဆရာတော်ကြီးရဲ့နိလမ်းမှန်တွေကိုသိချာအချင်းရှိတဲ့အခါမှာအာထုတ်ပြီးတက္ကလပရိယတိအရသာဓမ္မရတိဓမ္မ သာသနာတွေကိုခံစားပြီးတက္ကလာတပည့်တို့ရဲ့သာသနာတော်ဤတိတ္တဖွင့်ပြီးအောင်အားထုတ်နိုင်သောသာသနာအာသာနိမြဖြစ်နိုင်ကြပါစေလို့ပြောဆိုရင်းတပည့်တို့ရဲ့ရှင်တဲ့ခံစားချက်ကိုနီးကုန်ဥပ္ပါရဖြစ်